Hello มิงลาบ้าเรียนเองทำยัดตะปะถ้าอยากลาบีนูเอ็มบ้าสุดอลีมีด้านสุดคนชิมานะจ้าระโอ้ตะเกียบเส้นเล็กๆมาชูมีเองเนี่ยพี่อาทิตย์เนี่ยมาเอาต่อชิมาตาลีดีตมีลีดีพี่อาทิตย์เขียนกูชิมันตัดเด้พี่อาทิตย์เขียนกูจ่อยืนอยู่ดีตัดเด้พี่อาทิตย์เขียนกูกูซาตะผุสันปะนี่เนี่ยสักพิโรมีด้านสุတွေ့ရတာလေတကယ်ပဲဖျက်တင်ကြည့်ပြီးတော့ချင်းမနေလို့အားကြတယ်ကျွန်တော်ဆိုနေရင်းနဲ့ကိုအားကြတာဟုတ်နောက်ကပတ်တော်အတွက်ကျွန်တော်တို့ခဏလေးဆူတောင်းကြရအောင်เนาะအဲဖဖျားသခင်ကိုတော့ကိုကျေးဇူးတင်တယ်ဖျားအချိန်ရောက်လာလို့ကျွန်တော်တို့ချိန်ချက်ထားတဲ့အချိန်မှာဦးနော်အတင်းတော်ရဲ့ဆွန်းမိသားစုညာဘူးပြုကိုွယ်ကြည့်အစီအစဉ်မှာကျွန်တော်တို့ပြန်လဲဆူယုံကြပါ၏ကိုွယ်ကြပါ၏အိမ်ထောင်မိသားစုများချီးမွမ်းကြပါ၏ဖေဟာကျွန်တော်ရဲ့အသက်တာအိမ်ထောင်အသက်တာကိုဖေဟာသခင်နဲ့ပြန်လဲတက်မှတ်စေဖို့ကျွန်တော်တို့ကိုပြန်လဲဆင်ခြင်လက်လိုအပ်သောအရာများပြုပြင်ရမယ့်အရာများတည်ဆောက်ရမယ့်အရာများကိုဟိုးဒီတလအတွင်းမှာကိုတော်ဒီတရက်ပြီးတရက်ကိုတော်တွင်တင်ပြီးတော့စကားပြောမိဖြစ်လို့ကိုတော်ကိုကျေးဇူးတင်တယ်ဆန်ရှင်တော်ဝိညာဉ်တော်ဖေဟာကိုတော်ရဲ့အိမ်ထောင်များကိုကိုတော်ပြန်လဲရယူတော်မူပါဖာဖေဟာသခင်ကိုတော်နှစ်တက်တဲ့ကိုယ်တော်ရဲ့ကြံစီရွယ်ထားတဲ့အတိုင်းအသက်ရှင်တတ်တဲ့အိမ်ထောင်မိသားစုတွေထိုအိမ်ထောင်မိသားစုမှစုပေါင်း၍ကိုတော်ရဲ့အသင်းတော်ကိုတော်ရဲ့ကိုယ်ခန္ဓာတော်ကြီးကိုတော်ရဲ့ဘုန်းတော်ထင်ရှားလာစေဖို့အတွက်ဘုရားသခင်ကြံစီထားတဲ့အကြံစီပြည့်မြောက်စေတော်မူပါဒီနေ့နှုတ်ကပတ်တော်ကိုနားလည်သဘောပေါက်ပြီးအတ္တတဆင်ခြင်ခြင်းအဖြစ်အိမ်ထောင်မိသားစုတိုင်းကောင်းကြီးခံစားကြရစေဖို့ကိုရဲကျေးဇူးတော်နဲ့ကြွယ်ဝကြစေဖို့ဆုတောင်းကောင်းချီးပေးပါတယ်ဉာဏ်ပညာပေးပါအလင်းပေးပါဖေဟာကဲတင်ရှင်ယေရှုနာမ၌ဆုတောင်းပါ၏အာမင်ညာချီးဆုတင်နေဒီကနေ့ကျွန်တော်အခြေပြုထားတဲ့ကျမ်းပိုက်လေးကိုအရင်ဖတ်ချင်ပါတယ်ယောရှုမတ်စာအခန်းကြီး24အငယ်14ကနေ16ထိအရင်ဖတ်ပါမယ်ယောရှုမတ်စာအခန်းကြီး24ဒါယောရှုကဥဆောင်ပြီးတော့ဣသေလလူမျိုးတွေကိုဥဆောင်ပြီးတော့ဘုရားသခင်နိုင်ငံတော်တဲ့ကိုခေါ်ဆောင်တဲ့အတ္တတာဖြစ်ပါတယ်ပထမဆုံးကျွံဘဝကလွတ်စေတာကဘုရူကဥဆောင်ခေါ်ခဲ့လဲဆိုရင်မောရှေကဥဆောင်ခေါ်ခဲ့တယ်မောရှေဆုံးသွားတဲ့အခါဘုရားသခင်ကနောက်တော့တစ်ခါခန္ဓာနေတဲ့ကိုချင်းတိုက်ခိုက်သိမ့်ပိုက်ဝင်ရောက်ဖို့အတွက်ဘုရူကိုအသုံးပြုလဲဆိုရင်ယောရှုကိုအသုံးပြုတယ်အဲ့ဒီယောရှုမတ်စာမှာကြည့်အခန်းကြီး24ဆိုတော့သူကလေဒီမှာ24ပဲရှိတော့အခန်းကြီး24အထိပဲရှိတော့24ရဲ့အဆုံးခန်းတိုင်နာရောက်တဲ့အခါမှာသူပြောတဲ့စကားဖြစ်တယ်ဘုရားသခင်ပေးထားတဲ့ဂတိတော်နင်းမြေတဲကိုရောက်သွားတဲ့အခါမှာဆိုပြီးတော့လေသူတတိပေးတာယခုမှသာဝရဘုရားကိုကြောက်ရွံ့၍ကြီးဖြူခြင်းတစ္ဆာစောင့်ခြင်းနဲ့တကွဝုတ်ပြကြလောမြစ်ကြီးတစ်ဖက်၌၎င်းအကုတုပြည်၌၎င်းဘိုးဘေးသို့ဝုတ်ပြသောဘုရားများကိုပယ်၍သာဝရဘုရားကိုသာဝုတ်ပြကြလောသူမဟုတ်သာဝရဘုရားအားဝတ်မပြုကောင်းဟုတင်တို့ထင်လျင်မြစ်ကြီးတစ်ဖက်၌ဘိုးဘေးတို့ဝတ်ပြုသောဘုရားတင်တို့နေရာအမောရိပြည်သားတို့ဤဘုရားများတွင်အဘယ်မည်သောဘုရားတို့အားဝတ်ပြုရမည်အရာကိုယနေ့ရွေးကြလောငါနှင့်ငါအိမ်သားဖြစ်လျင်သာဝရဘုရားကိုသာဝတ်ပြုမည်ဟုဆိုလေတော့လူများတို့ကအခြားတစ်ပါးသောဘုရားတို့ကိုဝတ်ပြုခြင်းကသာဝရဘုရားကိုစွန့်တော်အမှုသည်အကျွန်ုပ်တို့နဲ့ဝေးပါစီတော့သူကို၌ကိုကအဆုံးဖြတ်ချက်ချတယ်။ဟေးငါတို့ကြုံခံခဲ့တဲ့အတိုင်းပြီမှာအခြားသောဖရာတွေဘလို့ကိုးကွယ်တယ်။ဒါကိုလေစိတ်နှလုံးထဲမှာအခိုးခံရတဲ့သူတွေကတကယ်တမ်းဟိုကြုံဘဝကလွတ်လာတာတောင်မှနော်သူတို့ကအားကျနေတယ်အားကျနေတယ်။ဒီနေ့အဖြစ်တကယ်လက်တွေ့မဟုတ်တော့စိတ်နှလုံးယိုင်နေတဲ့ကားတမိတည်းရှိဒီကနေ့လေဒီချိန်မှာမိသားစုတွေကျွန်တော်တို့ခရီးရန်အိမ်တောင်ရက်တသက်ပတ်ဆိုပြီးတော့မိမိအိမ်သူအိမ်သားအားလုံးဖခင်သခင်နှမ်းမှာကျွန်တော်တို့ပြန်လဲပြီးတော့တိုးဝင်ပြီးတော့ပြန်လဲစစ်ဆေးပြီးတက်မှန်မယ်အချိန်ဖြစ်တယ်။ဘာကြောင့်လဲဆိုရင်အချိန်ကာလကိုကြည့်တဲ့အခါဖခင်သခင်ပြန်လဲလာတင်းစီတော့မယ်အချိန်ကအလွန်နီးနေပြီ။ဒါနေရာတိုင်းလူတိုင်းပြောအမှုတော်ဆောင်တိုင်းပြောနေတဲ့စကားဖြစ်တယ်အဲ့တော့နောက်ဆုံးသောအချိန်ရောက်လာတဲ့အခါမှာရောက်လေလေဘာစစ်စင်ရမလဲလို့ပြောရင်သူတို့ဘာကိုသွားစစ်တာထက်တခါလေကြာရင်မိမိကိုယ်ကိုနောက်မိမိအိမ်ထောင်မိသားစုတကယ်ချစ်တယ်ဆိုရင်စစ်စင်ရမယ့်အချိန်အဒီအချိန်ဖြစ်တယ်ယောရှုကဒါကိုသူကပြောပြတယ်ကဲတဲ့အခုမြစ်ကြီးတစ်ဖက်လို့ပြောရင်အခုယော်ဒန်မြစ်ရဲ့တစ်ဖက်ကိုကူးတော့မယ်
ไอ้ยอร์ดานမြစ်ကိုတစ်ဖက်ကိုကူးလာပြီးတော့အခုဖျားပေးတဲ့ခန္ဓာကိုဝင်သွားဝင်မယ်လို့ပြောရင်ခန္ဓာမှာသူတို့တွေကမရောက်နေတဲ့အတွက်ကြောင့်သူတို့တွေကကျွန့်သွားခံနေတဲ့အတွက်ကြောင့်သူတို့တိုင်းပြည်ကိုဟိတ်တီလူဟီဝီလူရေဘူးတီလူအာမောရီလူအဲ့လိုဟိုတခြားလူမျိုးတွေကဝင်ပြီးတော့လေတိမ်ပိုက်ပြီးတော့ဒီခါလေအဲ့နုနဲ့ပြားရည်စီးတဲ့တိုင်းပြည်ကြီးကိုသူတို့ကောင်းကြီးတွေကိုသူများဝင်စားနေတာအဲ့ဒီသူတွေမှလည်းလေအဲ့ဒီဟီဝီလူခုနဟိတ်တီလူရေပူတီလူအာမောရီလူတွေဆိုတာလေသူတို့ဘာသာနဲ့သူတို့ကိုးကွယ်တာတွေရှိတယ်ကြီးလိုက်တယ်ဆိုရင်လေဟိုသူတို့ရဲ့အိမ်သူတို့ရဲ့အသက်တာကလေပြည့်ပြည့်စုံနေတာပေါ့အကြံမှန်တော့လေအီတီလန်လူမျိုးတွေရဲ့ကောင်းကြီးနဲ့သူတို့ပြည့်ပြည့်စုံနေတာတကယ်တော့သူတို့ဟိုကြီးလိုက်ရင်စားရွေးရေးဘာမှသူတို့ဟိုပူပန်စရာမရှိဘူးသူတို့ဘာသာနဲ့သူတို့ကြတော့လေဟုတ်နေတယ်လို့ပဲကြည့်အားကြစရာကြီးအဲ့တော့ယောရှုကပြောတယ်မြစ်ကြီးတစ်ဖက်ကိုရောက်လာတယ်ဆိုရင်နဲ့မင်းတို့ပြန်စစ်ဆေးတယ်ငါတို့ဘိုးဘေးတွေဟိုးအရင်ကအဲ့ကုတ်တူမှမာယွန်းတဲ့လူမျိုးတွေအခုဒီမြစ်ကြီးတစ်ဖက်ကိုကူးလိုက်ပြီးတော့သူများတွေကိုးကွယ်နေတဲ့အရာတိုင်းကိုလည်းကြည့်လိုက်တဲ့အခါမှာခုနပြောသလိုအပြစ်တင်စရာကိုမရှိဘူး။ဘာကြောင့်လဲဆိုတော့အကုန်ချောမွေ့နေအောင်စာဝတ်တွေရေးလဲအဆင်ပြေ။ဒါဆိုရင်မှန်နေဆိုတဲ့သဘောကိုဆောင်။ဆိုတော့တစ်ခါလေကြာရင်ကျွန်တော်တို့အတက်တံမှာဘာကိုပြောနေတယ်လဲလို့ပြောရင်အော်ငါတို့တိုင်းပြည်ကြီးမှာဟိုဖျားကိုယုံကြည်တဲ့သူတွေကစင်ရဲပြီးတော့ဟိုခုနပြောတဲ့တခြားသူတွေကြတော့လေအဆင်ပြေနေရပဲ။ဒါလည်းသူတို့မှန်လို့ပေါ့လေ။အဲ့လိုမျိုးဟိုစိတ်ထဲမှာအထူးတူပါပဲအကုန်လုံးကဟိုငါတို့တွေကခွဲခြားဖို့မလိုပါဘူးအကုန်လုံးကကောင်းတာကြီးကြီးပဲလို့အမျိုးဟိုစိတ်ဝင်နေတဲ့အချိန်မျိုးမှာဣတိလလူမျိုးတွေကိုယောရှုကပြက်ပြက်တသားသူကတတိပေးတာအေးတဲ့သာဝရဘုရားကိုဝတ်မပြုကောင်းဟုတင်တို့ထင်လင်းတဲ့မြစ်ကြီးတစ်ဖက်၌ဘိုးဘေးတို့ဝတ်ပြုတော်ဘုရားတင်တို့နေရာအာမောရိပြည်သားတို့ဤဘုရားများတွင်အာမောရိလူတွေရဲ့ဘုရားနဲ့အပင်ပြီတော်ဘုရားတို့အဝတ်ပြုရမည့်အရာကိုယနေ့ရွေးကြလို့ရွေးပါတော့အစ်ဒီလာလူမျိုးတွေကိုသူ့လူမျိုးတွေကိုသူကအတင်းအတမအကြီးမလုံးနော်ရွေးချယ်ပိုင်ခွင့်ပေးတယ်ရွေးပါတဲ့ငါနဲ့ကအိမ်သားဖြစ်ရင်တော့ထာဝရဘုရားကိုပဲဝတ်ပြုမယ်ကွာဟာပြက်ပြက်တတတူပြောတယ်အဲ့လိုပြောလိုက်တဲ့ကြောင့်လူများတို့ကတဲ့အခြားသောတစ်ပါးအခြားတစ်ပါးသောဘုရားတို့ကိုဝတ်ပြုခြင်းကထာဝရဘုရားကိုဘုရားသခင်ကိုစွန့်တော်အမှုတည်အကျွန်ုပ်တို့နဲ့ဝေးပါစေဟိုးကြည့်နော်ယောရှုမိသားစုရဲ့ဆုံးဖြတ်ချက်နဲ့ပဲဗာဖြစ်ဘာလို့ဖြစ်စေတယ်လဲအလင်းတည်င်းဖြစ်စေတယ်လဲဆိုရင်သူခုနပြောတဲ့သူ့ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူ့ရဲ့ညီကိုမောင်နှမတွေဒါသူ့ရဲ့လူမျိုးတော်တွေဖျားသခင်ရွေးချယ်တဲ့လူမျိုးတွေကိုဘာပြန်ဖြစ်စေတယ်ဆိုရင်ဖျားသခင်နဲ့ပြန်လဲတက်မစေတယ်ဖျားသခင်နဲ့ပြန်လဲခွန်အားရှိစေတယ်ဆိုတော့ယောရှုမိသားစုရဲ့တနည်းအားဖြင့်တသက်ခံခြင်းကိုဒီနာမှာတစ်ခုတွေ့ရတယ်အဲနောက်ထပ်ကျမ်းပိုက်တစ်ပိုက်ဖတ်ခြင်းတယ်အဲကျမ်းပိုက်ကဘယ်မှာလဲလို့ပြောရင်ကျွန်တော်တို့ဟိုအားလုံးသိပါတယ်ဆလံပြန်နဆခုနခုမြောက်တော်ဆာလမ်မှာထာဝရဘုရားသည်အိမ်ကိုဆောက်တော်မူမူလျင်ဆောက်တော်သူတို့သည်အချင်းဤလှုပ်ဆောင်ကြ၏ထာဝရဘုရားသည်မြို့ကိုစောင့်တော်မူမူလျင်ကင်းဆောင်တို့သည်အချင်းဤစောင့်ကြ၏ဘုရားသခင်ကအိမ်ကိုဆောက်တော်မူမူရင်လို့ပြောရင်အိမ်လို့ပြောရင်ဘုရားသခင်အိမ်တော်လို့ပြောရင်အိမ်လို့ပြောရင်သွားတနည်းအားဖြင့်အတင်းတော်ကိုပြောတာဒါတော့ဟိုမြန်မြန်ပြောရင်ဒါပေမဲ့အိမ်ဆိုရင်အဲ့အတင်းတော်ကဘယ်ကလာတာလဲအသင်းတော်ဆိုတာကယုံကြည်သူမိသားစုတွေကဒါပြီးစုပေါင်းတာစုပေါင်းလိုက်တဲ့ခါမှာကိုခန္ဓာဆိုတဲ့အသင်းတော်ဖြစ်တာဒါဆိုရင်အသင်းတော်ကဘယ်ကစလဲလို့ပြောရင်အိမ်ထောင်မိသားစုတွေကစတာပေါ့အိမ်ထောင်မိသားစုဒါဆိုရင်ချစ်တော်ညီကိုမတော်မတို့ကျွန်တော်တို့ကတော့လေ3 4 5ယောက်လောက်လို့လောက်ပဲအိမ်ထောင်မိသားစုလို့ပြောနေပြီးတော့ဟိုကျွန်တော်တို့ကအရေးမပါဘူးလို့မထင်နဲ့ဟောအတင်းတော့အကြီးကြီးမှကျွန်တော်တို့ကအင်္ဂါအနေနဲ့ပါတဲ့အတွက်ကြောင့်ကျွန်တော်တို့နာရင်ကျွန်တော်တို့ကတခုခုအားနေချင်းရှိရင်ကျွန်တော်တို့ခုမာယွန်းချင်းရှိရင်အဲ့ဒီအမာအဲ့ဒီအနာအဲ့ဒီအားနေချက်ဟာကိုခန္ဓာတော်ဆိုတဲ့အတင်းတော်ကြီးမှသွားပြီးတော့လေ तू ကထိခိုက်တယ် तू ကထိခိုက်တယ် तू ကအေးအဲ့ဒါကြောင့်ဟိုဖျားသခင်ရတဲ့အိမ်ကိုဆောက်တော်မူမူရင်ဆောက်တော်သူတို့ဒီအချင်းကြီးလောက်ဆောင်ကြတယ်ဒါအကျန်းစာဒါဆိုအိမ်ထောင်အိမ်ထောင်မိသားစုလို့ပြောရင်အိမ်ထောင်တည်ခြင်းအလုပ်ဟာဘယ်လိုလုပ်တဲ့အလုပ်လဲလို့ပြောရင်ဘုရားသခင်လုပ်တဲ့အလုပ်ဆိုတော့တော့တွေ့ရတယ်။ဘုရားသခင်ဆောက်တော်မူမူရင်ဒါဆိုရင်အိမ်ထောင်တစ်ခုဖြစ်လာဖို့အတွက်ဘယ်သူကလုပ်တာလဲလို့ပြောရင်ဘုရားလုပ်တာ။အဲ့ဒီအိမ်ထောင်အလုပ်ကိုဘယ်သူကလုပ်တာလဲဆိုရင်ဘုရားကလုပ်တာဆိုရင်လူမလုပ်နဲ့ပေါ့လူမလုပ်ရအောင်လူကလုပ်တဲ့အိမ်ထောင်နဲ့ဘုရားကလုတ်ဆောင်တဲ့အိမ်ထောင်တနည်းအားဖြင့်လူကတီဆောက်တဲ့အိမ်ထောင်နဲ့ဖျားသခင်တီဆောက်တဲ့အိမ်ထောင်ဆိုတာလုံးဝမတူ
เออไอ้หลุပြောได้คําว่าเราတို့အတင်းတော်တွေမှာဖြတ်တန်းခဲ့တဲ့ထမဒါကိုတေချာမတိတဲ့အတွက်ကြောင့်အားနေခဲ့တာဒီအများကြီးရှိတယ်တချို့တွေဆိုရင်ဒီဟာဩငါလူတီဆောက်ခဲ့တာလူတီဆောက်ခဲ့တာဆိုပြီးတော့လေဟိုအဲ့လိုပြောလို့ဝန်နေပလက်သွားဖြစ်ရမယ်လည်းမဟုတ်ပါဘူးအဲ့လိုပြောရင်လည်းလေအခုပြန်ကြားတဲ့အချိန်မှာဖျားသခင်မှာနီးလန်းနေအများကြီးပဲဖျားသခင်ရဲ့ခေါ်ခြင်းကလေမြစ်တန်နဲ့ခေါ်ခြင်းကအမျိုးမျိုးရှိတယ်အဲ့တော့ဟိုဟိုကဘာဦးကျမ်းမှာကြည်လိုက်ကဘာဦးကျမ်းကိုကျွန်တော်ကြည့်ရင်ကပောက်ကျန်းခန်းကြီးနဲ့အငယ်78မှာသာရရှင်ဖျားခင်ကလည်းယောက်ျားဒီတယောက်ဒီမနေကောင်းသူနဲ့တော်တော့အထောက်အမကိုသူ့ဖို့ငါလှုပ်အောင်မီဟုအကြံရှိတော်မူဤဖျားခင်လူကိုဖန်ဆင်းတဲ့အခါမိမိပုံစံနဲ့ညီလူကိုဖန်ဆင်းတယ်တဲ့အဲ့လူကဒါပေမဲ့ तू ကအာရန်လေတယောက်တည်းဒီယောက်ျားတယောက်တည်းဖြစ်နေတဲ့အခါကျတော့သူ့ကိုဘယ်မှာထားလဲဆိုရင်အီဒင်အရက်ထဲမှာထားတယ်အီဒင်ဥယျာဉ်ကလေစိန်လန်းဆိုပြေးဘာမှကိုမလို့ဟိုကျွန်တော်တို့တော့မှဟိုအခုဆိုရင်ကြားဘူးလိမ့်မယ်အေဒင်ဥယျင်ကြီးထဲမှာဆိုပြီးတော့ဟိုတကယ်လည်းနေဘူးတာမဟုတ်ဘူးမြင်ဘူးကြတာမဟုတ်ဘူးတွေ့ဘူးတဲ့ဥယျင်လပတာလေးတစ်ခုကိုတော့မဟုတ်ရင်လေဖျားခင်ဖန်ဆင်းထားတဲ့လက်ရလပတာတစ်ခုကိုကြည့်လိုက်ပြီးအိုးဖျားခင်ဖန်ဆင်းတဲ့အရာရလပလိုက်တာတော့ကောင်းလိုက်တာတော့အဲ့ဒါနဲ့ပဲကျွန်တော်တို့ကဟိုစိတ်ကူးနဲ့အိုးအရင်အာတန်နေခဲ့တဲ့အေဒင်ဥယျင်ကြီးကိုကျွန်တော်တို့ကမှန်းဆပြီးတော့ဒါဟိုဟိုပြောတင်စားပြီးတော့ပြောတကယ်လည်းပြည့်စုံတယ်။ဘာကြောင့်လဲဆိုရင်ကဘာဦးကျန်ဖတ်ကြည့်တဲ့အခါအီဒင်ဦးရင်ကမြစ်လေးတွေရှိတယ်။ဟာတခါတည်းဟိုခုနရွှေတွေတောင်ထွက်တယ်၊ကြောက်တွေထွက်တယ်။ဟိုကြည့်လိုက်စိန်လန်းဆိုပြီးပြီးတော့စားပွဲကောင်းသောအပင်တွေအမျိုးမျိုးထားတယ်ဖရဲတခင်ကတရိတ်ဆန်တွေအမျိုးမျိုးထားတယ်။ရံဖက်စွာမရှိဘူးအပြစ်စွာမရှိတဲ့အတွက်ကြောင့်လေခုနချစ်စရာတွေအကုန်ကောင်းနေတာအကုန်လုံးကလေ။ဒါပေမဲ့အဲ့ဒီလာပါချင်းပြည့်ပြည့်စုံချင်းဆိုတဲ့ဖန်ဆင်းခံအရာတွေအလုံးဟာအာဗြံဟံကိုကြည့်လိုက်တော့ sorry အာဒံကိုကြည့်လိုက်တဲ့အခါမှာအာဒံကိုထောက်မပေးနိုင်တဲ့ပြည့်ပြည့်စုံစေနိုင်တဲ့အာဒံနဲ့သဘောတဘာဝတူတဲ့အထောက်အမလုံးဝမရှိဘူးဘလို့ပဲပြည့်ပြည့်စုံနေပြည့်စုံနေအဲ့ဒီအရာတွေကအာဒံကိုအထောက်အမမဖြစ်စေနိုင်အာဒံနဲ့သဘောတဘာဝတူတဲ့ဒီနေရာချင်းဟောတာတိရစ္ဆာန်တွေလေဥမာအသက်နဲ့ပြောမယ်ဆိုရင်ဟိုပိတ်ကောင်းတာပေါ့ဟိုအပင်တွေဒါနှိမ့်တော့အသက်ရှိတော့အပင်များမြင့်တော့အသက်ရှိတော့ဆိုတာတိရစ္ဆာန်များကိုပြောတာသူကမြင့်တိအပင်တွေရဲ့အသက်ထက်သူကမြင့်နေတယ်ဒါပေမဲ့လူခါကြတော့ဘုရားသခင်ကသူ့ရဲ့ပုံစံနဲ့အညီဖန်ဆင်းပြီးသူ့ဝိညာဉ်ထည့်ထားတဲ့အတွက်ကြောင့်အာဒံကိုကျင်နဲ့နှစ်သိမ့်စီမဲ့အာဒံနဲ့တခါတည်းဟိုအထောက်မှသဘောတဘာဝတူညီနေမဲ့သူကအေဒင်ဥယျာဉ်ထဲမှာလုံးဝမရှိဘူးဘလောက်ပဲပြည့်ပြည့်စုံနေပြည့်စုံနေသူနဲ့သဘောတဘာဝတူတော့အထောက်အမမရှိနေခြင်းဟာဘုရားသခင်ကကြည့်တဲ့အခါအော်တယောက်ထဲတော့မနေကောင်းပါဘူးလို့မနေကောင်းလို့ပြောရနော်ယောက်ျားတီတယောက်ထဲနေမကောင်းမဟုတ်ဘူးမနေကောင်းလို့သူကဒီလိုမျိုးပြောခဏကြာရင်ယောက်ျားတည်းကလည်းအတိပဲပြန်ဖွင့်တယ်တယောက်တည်းဖြစ်လို့နေမကောင်းဘူးဆိုပြီးတော့လေဆိုတော့ဘုရားသခင်ကသူနဲ့တော်တဲ့အထောက်အမအောင်လာလုပ်ဦးမယ်လုပ်တဲ့ခါမှာဘုရားသခင်ကဟိုနာဒီနာမလုပ်အာဒံကိုကြီးစွာသောအိတ်ချင်းနဲ့အိတ်ခိုင်းပြီးမှနှံရိုးကိုဆွဲထုတ်ပြီးမှလူအမျိုးသမီးကိုတဲ့ဘုရားသခင်ဖန်ဆင်းတယ်မပြောဘူးအကင်မနော်အဲ့ဒါတကယ် original ကျမ်းစာမှာတီဆောက်တယ်လို့ပြောတယ်ဒါဆိုရင်အမျိုးသမီးဟာအမျိုးသားရဲ့နံယူအချင်းထုတ်ပြီးမှတိဆောက်ခံထားရတော့ဒီနေ့အချင်းအထောက်အမဖြစ်တယ်ဆိုတာတွေ့ရတယ်။ဒါချင်းတော့ဖျားသခင်အိမ်ထောင်ကိုပြုဆောင်ဟိုတိဆောက်ပုံဖျားသခင်အိမ်ထောင်ကိုတဲပေးတဲ့ပုံစံကဘာဦးကျမ်းမှာတော့ဖျားသခင်ကလူနဲ့ပတ်သက်ရင်အရင်ဆုံးလုပ်တဲ့အရာကဘာလဲလို့ပြောရင်အိမ်ထောင်ပြုခြင်းပဲအခင်မှန်ပြောရင်တော့လေလူနဲ့ပတ်သက်လို့ဖျားလုပ်တဲ့အရာဒါကြောင့်တိတ်အရေးကြီးတာဘုရားသခင်မှာထာဝရအကြံစီရှိတယ်ဘုရားသခင်မှာရည်ရွယ်ချက်ရှိတယ်ဟိုးထာဝရအထိဟိုအစအဆုံးသူကအကုန်သိတဲ့ဘုရားသခင်ကလေအကုန်ပြင်ပြီးသားဒါကြောင့်အဲ့ဒီဘုရားသခင်အကြံစီတဲ့အแทမှာပဲကျွန်တော်တို့လူကိုဘုရားသခင်ကဘာလုပ်လဲလို့ပြောတော့လေအိမ်ထောင်ပြုခြင်းကနေစပြီးမှဘုရားသခင်ကခြေလန်းစအကယ်မှန်ပြောရင်လူနဲ့ပတ်သက်ဓမ္မတိကာလမှာကြည့်ယေရှုခရစ်တော်ကပထမဆုံးသာသနာလဲပြုမယ်လို့ဆိုပြီးတော့အမှုတော်စဆောင်တော့ကန္နမျိုးမင်္ဂလာဆောင်ပွဲသွားတယ်မင်္ဂလာဆောင်ခြင်းအမှုမှာသူကမင်္ဂလာဆောင်ဒါကြောင့်မင်္ဂလာဆောင်ခြင်းဓမ္မဟောင်းမှာလည်းအဲ့ဒီဟောင်းနဲ့စတယ်ဓမ္မသစ်မှာလည်းမင်္ဂလာဆောင်နဲ့ပဲယေရှုခရစ်တော်ကသူ့ရဲ့သာသနာကိုစတယ်ဆိုတာတွေ့ရတာဒါကြောင့်အိမ်ထောင်မိသားစုအိမ်ထောင်ပြုခြင်းတိတ်အရေးကြီးတယ်ဆိုတာကိုဒီနေ့မှတွေ့ရတယ်
ဘာလို့ဆိုလို့ခြင်းတာလဲအခုကျွန်တော်တို့ငယ်ရွယ်သေးတဲ့လာမယ့်မျိုးဆက်တက်ကလေးတွေအခုနားထောင်နေတဲ့သားသမီးတို့အိမ်ထောင်ပြုတ်တယ်ဆိုတဲ့အခါကျရင်လေခုနပြောတဲ့ဖျားသခင်တိဆောက်တော့အိမ်ထောင်ဖြစ်ဖို့ကျွန်တော်ဘယ်မှာတွေ့လဲလို့ပြောရင်လေအင်တာနက်ကတွေ့တာအဲ့ဒါလေး credit ပေးထားတယ်ကျွန်တော်အခုထားတယ်ဒီလားကြာပြီအဲ့တော့အိမ်ထောင်ပြုတ်ရန်အတွေ့အတဲ့မင်္ဂန်တော့အကြောင်းရင်းများဆိုပြီးတော့လေအင်တာနက်ထဲမှာတွေ့တယ်အဲ့မှာဘာတွေ့လဲလို့ပြောရင်လာမယ့်မျိုးဆက်တက်များအတွက်အိမ်ထောင်ပြုတ်ရန်မင်္ဂန်နဲ့ဘယ်လိုရွေးချယ်ရမလဲမင်္ဂန်ဆိုတာဘယ်လိုစဉ်းစားရမလဲဆိုတာအိမ်ထောင်နဲ့အိမ်ထောင်ပြုတ်ခြင်းနဲ့ပတ်သက်ရင်တဲ့နံပါတ်1လိန်ဆက်ဆံခြင်းလေဆက်ဆံခြင်းတဲ့ sex ဆန္ဒတစ်ခုတည်းအတွက်နဲ့အိမ်ထောင်ပြူတာမျိုးမဖြစ်ပါစေနဲ့တဲ့တချို့အိမ်ထောင်ပြူတာကလေခုနပြောတဲ့ဟိုလိန်ဆက်ဆံခြင်းနဲ့ပဲအိမ်ထောင်ပြူလာမျိုးအဲမျိုးမလုပ်ရဘူးနံပါတ်2အသက်ရွယ်ရလာပြီဆိုပြီးအိမ်ထောင်ပြူတာမျိုးမဖြစ်စေနဲ့တဲ့ဟိုငါအသက်ရွယ်ရနေပြီမပြူလို့မဖြစ်တော့ဘူးဆိုပြီးတော့ကောက်ကငင်ငါအိမ်ထောင်ပြူတာမျိုးမလုပ်နဲ့တဲ့နံပါတ်3အိမ်ထောင်ပြူတင်တဲ့အရွယ်ရောက်လို့ဆိုပြီးအိမ်ထောင်ပြူလိုက်တာမျိုးလည်းမဖြစ်ပါစေနဲ့တဲ့ငါအိမ်ထောင်ပြုတ်တင်တဲ့အချိန်ရောက်ပြီဆိုပြီးတော့ကောက်ကငင်ကအိမ်ထောင်ပြုတ်တာလေမဖြစ်ပါစေနဲ့တဲ့ဒီတစ်ချက်ကတယောက်တည်းအထီးကျန်လို့ဆိုပြီးအိမ်ထောင်ပြုတ်လိုက်တာမျိုးလေမဖြစ်ပါစေနဲ့တဲ့အထီးကျန်လေလုံလီဖြစ်တယ်ကွာဆိုပြီးတော့ကောက်ကငင်ကအိမ်ထောင်ပြုတ်လိုက်တာမျိုးလေမဖြစ်ပါစေနဲ့တဲ့နံပါတ်5ငွေကြေးအထောက်ပံ့လို့အိမ်ထောင်ပြုတ်လိုက်တာမျိုးလေမဖြစ်ပါစေနဲ့တဲ့ဩသူဒီသူယူငါအိမ်ထောင်ပြုတ်လိုက်ရင်တော့ငါကွာထောအပ်ကြီးရဲ့ဆိုပြီးတော့လေဟိုအိမ်ထောင်တော့အဆင်ပြေသွားမှာသူ့ကိုယူလိုက်ရင်မိသားစုအစားဝတ်နေရေးအဆင်ပြေမှာပဲဆိုတော့အဲအထောက်ပံ့ကိုညှို့နေတာမျိုးနဲ့လေအိမ်ထောင်မပြုတ်နဲ့တဲ့နံပါတ်6ကသူနဲ့ရတဲ့ကိုဝင်လွယ်ထားရလို့အိမ်ထောင်ပြုတ်လိုက်တာမျိုးလည်းမဖြစ်စေနဲ့အဲ့ဒါတော့ဆိုးကိုဆိုးတာသွားပြီးတော့လေစီမဆောင်မထိန်နိုင်အေးအဲ့လိုမျိုးနဲ့အိမ်ထောင်ပြုတ်လိုက်မှဖြစ်ပါစေနဲ့ခုနှစ်ကသူ့ကိုမဆုံးရှုံးရက်လို့အိမ်ထောင်ပြုတ်လိုက်တာမျိုးလည်းမဖြစ်ပါစေနဲ့အမလေးချစ်လွန်အားကြီးလို့သူနဲ့ကွင်းတေးရကြီးရဲ့ဆုံရှုံသွားမှစိုးတယ်ကောက်ကငင်းကယူလိုက်တာမလုံနဲ့တဲ့အဲ့ဒါမဖြစ်ပါစေနဲ့တဲ့ရှစ်မိသားစုဖိအားကြောင့်အိမ်ထောင်ပြုတ်လိုက်တာမျိုးမဖြစ်ပါစေနဲ့တဲ့မိသားစုကဖိအားပေးတယ်နင်းယူသူ့ကိုပဲယူအာဟိုအဖေမေစကားနားထောင်မှသူတို့ကိုကျေးဇူးဆန့်နိုင်တာဆိုလို့ဒါပဲရှိတယ်စကားနားထောင်ပြီးတော့ကိုတဘောဝအလုံးသွားမယ်ကိစ္စအဲ့ဒါဟိုအဲ့ဒါမိဘတွေလည်းဒီနားမှာသတိထားမယ်ရာအိမ်ထောင်အဲ့လိုမျိုးနဲ့ဟိုမိသားစုဖိအားကြောင့်အိမ်ထောင်ပြူတာမျိုးမဖြစ်ပါစေနဲ့တဲ့နံပါတ်6တစ်ချက်ကအိမ်ထောင်ပြူတဲ့အကြံကိုသဘောကျလို့အိမ်ထောင်ပြူလိုက်တာမျိုးမဖြစ်ပါစေနဲ့တဲ့အိမ်ထောင်ပြူတော့ဘလောက်ကောင်းလဲဆိုပြီးအကြံပြူတာဘေးနားအလော်ကောင်းလို့ဆိုပြီးတော့လေအဲ့ဒါအဲ့လိုမျိုးနဲ့လည်းအိမ်ထောင်မပြူနဲ့တဲ့30ကျတော့တနာလို့အိမ်ထောင်ပြူလိုက်တာမျိုးလည်းမဖြစ်စေနဲ့တနာလို့ပါသူကလေအမြင်တန်းသူကြည့်တာတနာတာပဲငါအိမ်ထောင်ပြုတ်ချင်တယ်မို့လို့နေ့တနာလို့လားငါအိမ်ထောင်ပြုတ်တာအဲမျိုးနဲ့လည်းအိမ်ထောင်မပြုတ်နဲ့တဲ့အိမ်ထောင်ပြုတ်တာမျိုးမဖြစ်ပါစေနဲ့တဲ့လူမျိုးတူလို့ဆိုပြီးအိမ်ထောင်ပြုတ်လိုက်တာမျိုးလည်းမဖြစ်စေနဲ့တဲ့ဩဟိုချစ်တာချစ်တာပဲတိုင်းမဲ့ငါတို့ကလူမျိုးမတူလေလူမျိုးတူတာပဲယူရမယ်ဆိုပြီးတော့လူမျိုးတစ်ခုပဲကြည့်ပြီးတော့လူမျိုးတူတာဆိုပြီးတော့အိမ်ထောင်ပြုတ်လိုက်တာမျိုးလည်းမဖြစ်ပါစေနဲ့တဲ့ဆက်နှစ်ကလက်ထက်မင်္ဂလာဝတ်စုံတွေကိုတဘောကျလို့အိမ်ထောင်ပြုတ်လိုက်တာမျိုးမဖြစ်ပါစေနဲ့ဒါရတော့တော်တော်ယူတာနော်ဟိုလက်ထက်မင်္ဂလာအေးအင်ဂျီလေးကတအားလာလိုက်တာအဲအဲ့လိုမျိုးဝုတ်ပြီးတော့ဟိုအိမ်ထောင်ပြုတ်ရမယ်ဆိုနင်အဲ့ဒါဝုတ်ငါတာဝန်ယူတယ်နင်အဲ့ဒါဝုတ်ဟိုအိမ်ထောင်ပြုတ်မယ်ဆိုရင်ငါအဲ့ဒါဝုတ်ချင်တယ်နဲ့ပဲအဲဟိုအိမ်ထောင်ပြုတ်တာမျိုးလဲမဖြစ်ပါစေနဲ့တဲ့ကလေးတွေကိုချက်လို့အိမ်ထောင်ပြုတ်လိုက်တာမျိုးမဖြစ်ပါစေနဲ့ဒါတစ်ဖက်ကပေါ့နော်ဩသူတို့ဟိုသူခင်ဗျာသူဟိုမုတ်ဆိုးဘူကြီးဆိုတော့လေသူ့သားလေးတွေသမီးလေးတွေလည်းချစ်စရာလေးတွေတနာလိုက်တာဘာဖြစ်ဖြစ်လေဆိုပြီးတော့သူ့ကလေးကိုချစ်လို့ဆိုပြီးတော့လည်းအိမ်ထောင်သွားမပြုတ်လိုက်နဲ့တဲ့ဆက်လေးမှာတငယ်ချင်းတွေအားလုံးအိမ်ထောင်ပြုတ်ကြလို့အိမ်ထောင်ပြုတ်လိုက်တာမျိုးလည်းမဖြစ်စေနဲ့ပေါင်းတင်တဲ့တငယ်ချင်းတယောက်ပြီးတယောက်ကောက်ယူလာနဲ့ကိုကလေဟာငါတော့ရှက်စရာဖြစ်တော့မယ်သူတို့တော့အကုန်ယူနေပြီငါလည်းယူမှပဲဆိုပြီးတော့လူငယ်များအခုဒါနားထောင်ရမယ့်အရာတငယ်ချင်းတွေဟိုတယောက်လဲလက်ထပ်ဒီတယောက်လက်ထပ်အဲ့နဲ့ကိုကတယောက်တည်းပဲကြံတာမျိုးအဲ့လိုမျိုးနဲ့မဖြစ်ပါစေနဲ့တဲ့ဆက်ငားမှာရုပ်ရည်ကောင်းလို့ပညာရည်ကောင်းလို့အိမ်ထောင်ပြုတ်လိုက်တာမျိုးဖြစ်ပါစေနဲ့ချောလိုက်တာတော်လိုက်တာဒီအဲ့ဒါလေးပဲကြည့်ပြီးတော့လဲအိမ်ထောင်ပြုတ်တာမျိုးမဖြစ်ပါစေနဲ့တဲ့ဆက်6မှာမိသားစုရဲ့ဖြီးစည်းမှုတွေကနေယုံထွက်ခြင်းလို့အိမ်ထောင်ပြုတ်လိုက်တာမျိုးလဲမဖြစ်ပါစေနဲ့အိမ်မှာလေ
ตาอาเวใส่ผีซีมูผิดผิดสิเดดีดีอาก็ล้นต่อบีกว่าดีดีไอ้มาดีโลปยัตนาดิอแค่แค่ดิใส่เนี่ยเสียดิงาสุบิรไอ้เลမျိုးไอ้หนองปิ้วล่ะจรตังเงินจินนี่แท้มาจรชี้แค่ผู้เนี่ยเนาะจรตุ้ยแค่ผู้เนี่ยไอ้เลမျိုးเนี่ยปี้มาหนองได้ย่ะไม่ย่ะတော့กูอ่ะสุไอ้มาရှိได้ผีซีมูดิซินเยมูดิคุณน่ะပြောได้ตะคาลิจ่ายสูปูเอ้ล้นต่อบีสุบิรบาเป้ဖြစ်ๆกောက်ขาเงินกาไอ้หนองปิ้วไล่ตันမျိုးไม่ผิดป่าสิเนี่ยเด้ကယူဆိုင်မဲ့သူလိုချင်လို့အိမ်ထောင်ပြုလိုက်တာမျိုးလည်းမဖြစ်ပါစေနဲ့ကိုယ်ဘယ်သူမှဂယူမဆိုင်ဘူးသူတယောက်ပဲတအားဂယူဆိုင်တယ်အဲ့ဒီသူ့ရဲ့ဂယူဆိုင်မှုမှာပဲตายာပြီးတော့အဲ့သူကရှေ့ရပဲသူကဂယူဆိုင်တာตายာပြတာအဲ့တော့အဲ့ဒါမျိုးနဲ့လည်းအိမ်ထောင်ပြုတာမဖြစ်ပါစေနဲ့တဲ့လူငယ်တို့ပူစားတာကိုဖြည့်ဆည်းပေးမဲ့သူလိုချင်လို့အိမ်ထောင်ပြုလိုက်တာမျိုးမဖြစ်ပါစေနဲ့ဒါလည်းဟာတပူစားနေတာကိုဖြည့်ဆည်းပေးမဲ့သူလူချင်လို့ဒါလူချင်တယ်ဟိုကလူချင်တယ်ပူစားတာအဲ့ဒါလုတ်ပြေးပါမယ်ဆိုပြီးတော့ပြောတဲ့သူရချင်လို့အဲ့လိုလူကိုအိမ်ထောင်ပြုတ်လိုက်တာမျိုးမဖြစ်ပါစေနဲ့တဲ့သင့်မိသားစုတဲကတယောက်ယောက်ဒါမှမဟုတ်သင်တဲ့နီးစက်တဲ့သူတယောက်ယောက်ရဲ့အကျွေးကိုဆက်ပေးစရာရှိလို့အိမ်ထောင်ပြုတ်လိုက်တာမျိုးလည်းဖြစ်စေနဲ့အကျွေးဆက်စရာမရှိလို့ငါအကျွေးငါဘဝနဲ့ဆက်ပေးလိုက်ရပါတယ်ဆိုအမျိုးနဲ့လည်းအိမ်ထောင်မပြုတ်နဲ့တဲ့20နောက်ဆုံးပေါ့နော်တခြားရွေးချယ်စရာမရှိလို့ဆိုပြီးအိမ်ထောင်ပြုတ်လိုက်တာမျိုးလည်းမဖြစ်ပါစေနဲ့ရွေးချယ်စရာဘာမှရှိတော့စောင့်နေတာကိုကြိုက်တဲ့သူကလည်းကိုကမန်းလိုက်လွဲလိုက်ကိုဟိုကိုစဉ်းစားတဲ့သူမရကဲရရကောက်ယူกว่าဆိုပြီးတော့ရွေးချယ်စရာမရှိတော့ဒါပဲရှိတော့ဒါပဲဆိုပြီးတော့လဲအိမ်ထောင်ပြုတ်တာမျိုးမဖြစ်ပါစေနဲ့တဲ့ဒါကျွန်တော်အင်တာနက်ကတွေ့တာတိလားဟိုဟို internet ကနေ translate လုပ်ထားတာလေးကိုတွေ့လာ ABV တဲ့ကျွန်တော်နာမည်တော့မတွေ့ဘူးဒီမှာ credit ပေးပါတယ်လို့အဲ့ဒါကျွန်တော်သတ်ဖတ်ပြီးတော့လေဟောတော်လိုက်တာလို့ဒါလေးရလို့ဟိုဒါပေမဲ့နေ့ကျွန်တော်တို့ဟိုပတ်ဝန်းကျင်မှာအဲ့အချက်20တဲ့တစ်ချက်ချက်နဲ့ညှိနေပြီးတော့အိမ်ထောင်ပြူတာဒီခက်များများတွေ့ရတာပေါ့နော်ဆိုတော့ဒါကြောင့်အိမ်ထောင်ပြူတယ်ဆိုတာဖခင်ရဲ့အလိုတော်ဆိုတာကိုတိလို့အိမ်ထောင်ပြူလိုက်တာမျိုးဖြစ်ရတယ်အိမ်ထောင်ပြူဖို့ဖခင်အလိုတော်သိပြီးငါအစင်တင့်ဖြစ်နေပြီဆိုတာအစင်တင့်ဖြစ်နေတဲ့အနေနဲ့အလိုတော်တော့သိတာပေါ့အစင်တင့်လည်းမဖြစ်ဘဲနဲ့အိမ်ထောင်ပြုရင်ကမောက်ကမတကယ်ဖြစ်တယ်လေအဲ့ဒါအစင်တင့်ဖြစ်နေလို့အိမ်ထောင်ပြုလိုက်တာမျိုးဖြစ်ပါစေတဲ့ချက်ချင်းကြောင့်အိမ်ထောင်ပြုလိုက်တာမျိုးပဲဖြစ်ပါစေတဲ့ချက်ချင်းမြတ်တာပေါ့ဒီတကယ်လဲချက်တာမချက်ဘဲနဲ့ခုနရှောက်ယူတာမျိုးအမျိုးမဖြစ်ရအောင်တကယ်ချက်ချင်းမြတ်တန်နဲ့ဖခင်သခင်အလိုတော်နဲ့ညီတဲ့အချိန်အခါလဲအသင့်တော်တဲ့အချိန်ဖခင်ရဲ့အချိန်နောက်တစ်ခါဖခင်ရဲ့ရည်ရွယ်ချက်ကိုပြည့်စုံစေခြင်းလို့အိမ်ထောင်ပြုလိုက်တာမျိုးလည်းဖြစ်ရပါတယ်အိမ်ထောင်ပြုတာကလေကိုယ့်ရည်ရွယ်ချက်နဲ့ကိုယ့်ပတ်ဝန်းကျင်နဲ့ဒီလောကအရာပဲပြည့်ပြည့်စုံဖို့အိမ်ထောင်ပြုတာမဟုတ်ရဘူးတဲ့အိမ်ထောင်ပြုတယ်ဆိုတာဖခင်သခင်ရဲ့ရည်ရွယ်ချက်ဒါကြောင့်ခုနကအာဒံကိုဖခင်သခင်ဖန်ဆင်းတယ်ပြီးသူတယောက်တည်းမတင့်တော်ဘူး तू နဲ့တော်တဲ့အထောက်အမလုပ်ဦးမယ်ဆိုတာကဖခင်ကသူ့ရဲ့ရည်ရွယ်ချက်ကိုအကောင့်ထဲပို့ဖို့အိမ်ထောင်ဆိုတာကိုစတင်လိုက်တာတကယ်မယ်ဒါကြောင့်ချစ်တော်ညီကိုမတော်မတို့ကျွန်တော်တို့အိမ်ထောင်မိသားစုတွေကိုပြန်လည်စဉ်းစားဆင်ခြင်ရအောင်ဖခင်သခင်ပေးထားတဲ့ဒီအိမ်ထောင်မိသားစုဟာဖခင်ရည်ရွယ်ချက်အတွက်ဖြစ်တယ်နော်ဖခင်ရဲ့အကြံစီတော်အတွက်ဖြစ်တယ်နော်အဲ့ဒီအကြံစီကဘာလဲအဲ့ဒီရည်ရွယ်ချက်ကဘာလဲငါအိမ်ထောင်မိသားစုအားလုံးကအဲ့ဒီအကြံစီထဲမှာရှိရလားငါအိမ်ထောင်မိသားစုတာသမီးငါတို့အိမ်ထောင်ကြီးကအဲ့ဒီဖခင်ရဲ့ရည်ရွယ်ချက်ဆိုတဲ့လမ်းကြောင်းပေါ်မှာငါတို့ရှိနေရလားဆိုတော့အခုခရိယံအိမ်ထောင်ရက်သက်သက်ဘက်မှာကျွန်တော်တို့နေ့တိုင်းနေ့တိုင်းကျွန်တော်တို့အိမ်ထောင်မိသားစုတွေပြန်လဲစုစည်းပြီးတော့ဖခင်သခင်နဲ့မှာယောရှုပြောသလိုငါနဲ့ငါအိမ်ထောင်မိသားစုဖြစ်ရင်တော့ဖခင်ကိုပဲကိုးကွယ်မယ်ဖခင်ရဲ့ရည်ရွယ်ချက်ကိုပဲပြည့်ပြည့်စုံမယ်ဖခင်သခင်ရဲ့အလိုကိုပဲငါတို့ဆောင်မယ်ဆိုတဲ့အိမ်ထောင်မိသားစုဖြစ်ဖို့အတွက်တိုက်တွန်းလိုပါတယ်ဖခင်ရဲ့ဘုန်းတော်အတွက်ပဲအိမ်ထောင်ပြုပါတဲ့ဒါအဲ့ဒီခုနအင်တာနက်ကတွေ့တဲ့အစားဒါလေးနဲ့သူဆုံးထားတာအိုးဖခင်ကင်ကြားနာတဲ့တာသမီးအခုကျွန်တော်တို့အထူးသဖြင့်ပေါ့လာမဲ့မျိုးဆက်တစ်တွေအိမ်ထောင်ပြုမဲ့သူတွေမှန်ကန်စွာရွေးချယ်တက်ဖို့ဖခင်ရဲ့အလိုတော်နဲ့ညီစွာရွေးချယ်တက်ဖို့ဒီအရာလေးကိုကျွန်တော်ကဟိုပြောပြခြင်းဖြစ်ပါတယ်ဒါကဆိုဘာကြောင့်လဲကဲအိမ်ထောင်တော့ရှိသွားပြီတချို့တွေကထားလိုက်ပါတယ်အခုဖြစ်ရှိလာတဲ့အိမ်ထောင်တွေကအ
ไอ้ที่คนน่ะไปด้วยอัจฉะ20แท้ก็นี่หญิ่วหญิบีมาไอ้หนองปุ๊ละแล้วไปท้าอู้เนาะอะคู่เจซื้อတော့เว้ยเราดีอะคู่ซ้วมมิตรีมาป้าพี่တော့ไอ้ท่องยัดตะตะปัดแท้มาลาน้าท่องย่าดากูก็กองจีมิงล่ะถ้าซวยเปลี่ยนเลยสินชินจ่ายอ่ะอ๋อจิตตอนญีกุมนมะรู้ไอ้ท่องมีตาสุโตตะคุกๆเนี่ยฉุยย้วนนี่เลยส่วนเลยวันมะเนเนี่ยเรามาเฉิงชื่อแหละอะคู่พญาทခင်ก็ดีออนไลน์กันนี่ดีโนปปัดตอกันนี่เราก็เปลี่ยนเลยพี่တော့โอ้บาบาเต็มมัดปีนี่เลยสรอกขวัญอายุตัดผู้ไอ้นีลั้นโกเราโหพญาทခင်เนี่ยนีลั้นพญาทခင်อาจารย์สีแท้โกเราโหရှင်းชินเลยไอ้ตอนเรามีตาสุดิเปลี่ยนป่ามั้ยกว่าสุดะไส้สันดะตะเนียဖြင့်ไอ้หลูမျိုးโหพญาโกโคลงโกซ้าหลูเนี่ยสิ่งนั้นลงตาชื่อติไอ้ทองมีตาสุอาลุงโกพญาทခင်เปลี่ยนเลยอยู่มาเว้ยเราไอ้ทองมีตาสุอาลุงโกพญาทခင်เปลี่ยนเลยอยู่มาเว้ยดาก็ไอ้ทองมีตาสุเนี่ยเออสัตว์ลิงอยู่ป่ะเนาะเออจนก็ดีนั้นมาไอ้ทองมีตาสุบาผิดลุเลยลุပြောให้ไอ้ทองมีตาสุตะคู่ลงโกพญาทခင်อ่ะอลุชินน่ะตะชู่เนี่ยแหละอภิเมยก็พญาเนี่ยมันเนี่ยตาตะมี้เนี่ยแหละสิ่งในโลกอ่ะบาพญาเตียนมันไม่ရှိสินชินจิกูไอ้ทองมีตาสุมาตะชู่นี่ก็โหสนีเตยก็พญาทခင်หน้ามาตะเกเสิกอาจีเนี่ยพญาทခင်โกกู้ซ่าเลยဒါပေမဲ့ခင်မွန်းတယ်ကတော့ဟာသူကတော့မင်းတော့ကွာမင်းတော့နည်းနည်းပူတယ်ကွာနည်းနည်းလွန်တယ်ကွာအဲ့လိုဖြစ်ရင်ဖြစ်နေတချို့တွေကြတော့လေခင်မွန်းတယ်ကတကယ်ကိုဖရာအားကိုယုံကြည်တယ်တာသမီးတရားဂယုကိုမဆိုင်ဟိုဖရာတရားလို့ပြောရင်ဟိုဟီးဟန်းနဲ့သူတို့ဟိုအဖေမေဖြစ်လို့ခံမပြောလာနိုင်မယ်လုံးဝစိတ်မပါအဲ့လိုမျိုးမဖြစ်ရအောင်ဘာကြောင့်လဲဖရာသခင်ရဲ့အလိုတော်ကမိသားစုတစ်ခုလုံးကိုလိုချင်တာဖြစ်တယ်မိသားစုတစ်ခုလုံးကိုဒါကြောင့်ဖရာသခင်ကအာရန်တယောက်တည်းလိုချင်တာမှမဟုတ်တာသူနဲ့တော်တော့အထောက်အမဆိုတဲ့အေးဝါကိုလည်းလှုပ်ပြီးရောဒီနေ့အချင်းသူတို့ရဲ့မျိုးနွယ်ဆက်အားလုံးကိုလည်းဖျားခင်လူချင်တာဒါကြောင့်အိမ်ထောင်တစ်ခုလုံးခုနယောရှုပြောခဲ့တယ်လို့ပဲငါနဲ့ငါအိမ်သားဖြစ်တယ်ဆိုတမဟောင်းကျမ်းထဲမှာကျွန်တော်ကြည့်တဲ့အခါမှာအဲမိသားတစ်ခုမိသားစုတစ်စုလုံးကိုကယ်တင်ခြင်းရဖို့အတွက်ဒီနေ့အချင်းနောအေးမိသားစုကိုတွေ့ရတယ်ကဘာဦးကျန်းခန်းကြီးခုနှစ်ငယ်တက်မှာထို့နောက်ထာဝရဘုရားသခင်ဤနောအေးကိုတပံမိတ်တော်မူပြန်ဒီကဤကာလအမျိုးတွင်တင်ဒီငါရှင်း၌ဖြောင့်မတ်ကြောင်းကိုငါသိမြင်သည်ဖြစ်၍တင်ဤအိမ်သူအိမ်သားအပေါင်းတို့နှင့်တကွတင်မောထဲသို့ဝင်ကြလော့နောအေးမင်းတင်မောထဲဝင်လို့မပြောဘူးနေ့အိမ်ထောင်မိသားစုနဲ့တကွချက်တော်ညီကိုမွန်မတို့ကျွန်တော်တို့အိမ်မိသားစုမှာကျွန်တော်တို့ကတော့မိဘတွေကတော့လေဖျားသခင်ကိုကိုးစားပြီးတော့ကဲတင်ချင်းအတွက်စိတ်ချမှုရှိကြတယ်။ဒါပေမဲ့ကိုသားသမီးကြတော့လေတင်မောတဲ့ဝင်မဲ့လမ်းမရှိဘူး तू ကလေ။ဟိုဂယုကိုမဆိုင်နေတာမျိုးဆိုရင်ဖျားသခင်မရဖျားသခင်ကျင့်တတ်မှာမဟုတ်ဘူး။ဓမ္မဟောင်းမှာကြည့်ဖျားသခင်ကဲတင်တဲ့အခါမှာတင်တယောက်ထဲကဲတာမဟုတ်ဘူး။နှောင်းအစ်တယောက်ထဲကဲတာမဟုတ်ဘူး။တို့လင်မယားနှစ်ယောက်ထဲကဲတာမဟုတ်ဘူး။နောက်ဆုံးတို့သားတို့ချွင်းမအောင်မိသားစုလိုက်တင်မောတဲ့ကဝင်ပါလို့ဖခင်ကအလိုရှိတာဖခင်ကခေါ်ဆောင်တာအဲ့တော့ချက်တော်ညီကောင်မတို့တို့ဒီနေ့အိမ်ထောင်မိသားစုရဲ့တရခင်အိမ်ထောင်ရဲ့တရပတ်မှာဘာကိုစဉ်းစားစေချင်လဲဆိုရင်ကိုမိသားစုထဲမှာဘယ်တယောက်ကကဲတင်ချင်းမတေချာနေတာလဲသူဝိညာဉ်အစ်စ်မွေးဖွားခြင်းရှည်လားသူဟာပါတာရေးခရိယံနာမည်ခံခရိယံမဲလားငါတို့မိသားစုတည်းမှာခရိယံနေနဲ့မိသားခရိယံမိသားစုမှာလာမွေးလို့ခရိယံဖြစ်နေတယ်ဆိုတာကိုဘုရားလူချင်တာမဟုတ်ဘူးသူ့ကိုသူ့ရဲ့ဝိညာဉ်အသက်မွေးဖွားတနည်းဖြင့် तू ဟာဘုရားသခင်ကိုတကယ်ယုံကြည်လက်ခံရရှိတဲ့သားသမီးဖြစ်ဖို့အတွက်ငါသားသမီးတည်းမှာပဲတယောက်လေငါမြေးတွေထဲမှာပဲတယောက်လေအချိန်ပေးထားသေးတယ်နော်အေးတင်မောကြီးမပိတ်သေးဘူးအခုချိန်ကကျေစုတော့ကာလမှာဆိုလိုချင်တာတကယ်နော်အေးတင်မောပြောတာမဟုတ်ကဲတင်ရနေ့ရက်ကအခုချိန်ထိရှိနေသေးတယ်ကျေစုတော့ကြီးရဒါဆိုရင်ဖျားပေးရတဲ့အချိန်ထဲမှာတီသားတွေသမီးတွေမြေးတွေချွေးမတွေသမက်တွေမိသားစုတွေကဲတင်ချင်းရဖို့ဖျားတကယ်အလိုရှိတယ်ဆိုတော့ဒီမှာကျွန်တော်တွေ့ရတယ်အဲကဘာကျန်ခုနှစ်ဆက်တော့မှာထိုနှစ်ရက်တွင်နောအေးနဲ့မိမိမယားမှစ၍ရှေမဟာမရဖက်သည်ဟူသောနောအေးသား၃ယောက်ချွေးမ၃ယောက်တို့သည်တင်ပေါ်ထဲသို့ဝင်ကြ၏ချွေးမတော်ပါသေးရနော်တချို့တရားတော့လေကိုသားသမီးကဲတင်ချင်းရရင်တော်ပြီဟိုချွေးမတွေတမက်တွေကြည့်လို့ကိုမရတာငရဲ့တော့တွားတို့အတွက်ဆိုပြီးတော့ကိုသားသမီးပဲကိုခူးဆိုင်တာမျိုးမလုပ်ရဘူးကျွန်တော်လေ
อะคูดีโควิดกาลมาจนอญีโกมองนมารีโหจนตะอาตะดียาพี่รอจนตรุด้วยสุตองเนตะอาပြောတယ်ဟိုสุလက်တောင်းเนဇာတိเนี่ยမပြောမိဖို့လဲကျွန်တော်တအားဟိုဟိုပူပန်နဲ့စိတ်နဲ့ဖုန်းနဲ့တကြင်ဖုန်းနဲ့ပြောတဲ့အခါအခုဆိုတောက်လျှောက်ဖုန်းနဲ့ပြောတယ်ရံဖြစ်ရတာလည်းရှိတယ်ဟိုစကားများရတာလည်းရှိတယ်ဟိုကျွန်တော်ကဟိုဟိုကဲ့တင်ချင်းရစီချင်းတယ်ကျွန်တော်ညီလေးဆုံးသွားပြီဆုံးသွားတဲ့ညီလေးဇနီးတည်းကနောက်အိမ်ထောင်ပြုတ်သွားတယ်သူ့တားတွေတမီးတွေကြံခဲဟောဘယ်ရောက်လို့ဘယ်ပေါက်လို့ဘာတွေဖြစ်နေမှန်းတော့ဒါပေမဲ့အဲ့ဒါကျွန်တော်တူတယ်ဟောအခုပြောရင်တော့ကျွန်တော်တအားစိတ်ခံစားရတယ်ဒီလားသူတို့အတွက်ကျွန်တော်ပူပန်လို့ကျွန်တော်ညီမလေးနဲ့ဆက်တွယ်กว่าသူတို့ကိုဟိုသူတို့အတွက်အရင်ဆုံးလုပ်နိုင်တဲ့အလုပ်ကတော့ဆွတ်တောင်းခြင်းပဲဖျားသခင်ကျွန်တော်တအားပူပန်တယ်အဲ့ဒါပဲလားဆိုမဟုတ်ဘူးဟိုကျွန်တော်ညီကမွန်မရီအိမ်ထောင်ကျွန်တော်10ယောက်လေးနော်10ယောက်ဆိုတော့အကုန်အိမ်ထောင်ပြူလာမပြူလာတယောက်ပဲကျန်တော့မပြူပဲအခုရှိနေတယ်ကတယောက်သူတို့အတွက်လဲကျွန်တော်စိတ်ပူပန်တာညီကမွန်မအတွက်လားဘယ်လားမဟုတ်ဘူးသူတို့ကသွားယူတော့လေကိုကလည်းချစ်တော့တာပေါ့ဟိုကို့ဟိုကို့ညီရဲ့ဇနီးလဲဟိုကိုကချစ်ရတော့တာပဲကို့ဟိုညီမရဲ့ခင်မွန်းလဲကိုကရောက်ဖောက်ကိုလည်းချစ်ရတယ်အခုချစ်ရတာသူတို့ကိုဖုံးဆက်ပြီးတော့ဟိုမြစ်တန်နေရောပေါ့နော်ပြောအဲ့လိုမျိုးပေါ့နော်ဘာကြောင့်လဲဖျားသခင်ကနော်အေးကိုကြီးလိုက်သူတို့လင်မယားနှစ်ယောက်တည်းမဟုတ်တား၃ယောက်အပါမိသားစုပဲမဟုတ်ဘူးသူတို့နဲ့သက်ဆိုင်ဆက်နွယ်ပတ်သက်တဲ့ချွေးမတွေပါအကုန်ပါတာချွေးမတွေပါချက်တော်ကြီးကိုမတော်မတော်ဒါစဉ်းစားရမယ့်အရာတော့ဒါစဉ်းစားရမယ်အဲ့တော့အဲဘာကြောင့်နော်အမိသားစုကိုတင်မတော်ဝင်ခိုင်းတာလဲမကြာခင်ရေလွှမ်းမိုးပြီးဖြတ်စည်းတော့မှလေအဲ့ဒီကလွတ်ဖို့လေဒါဆိုရင်မကြာခင်မှာဘုရားသခင်တင်စီခြင်းလာတဲ့အခါမှာကျွန်တော်မိသားစုတွေအကုန်ပါမလားကြံခဲ့တာဖြက်စီးခံမှာဘေးဒဏ်ကြီးကာလတည်းဝင်သွားမှာသူကအခုတော့မှတော့လူတွေဘလို့ပဲတော်တယ်ပြောပြောကိုဗစ် -19 လောက်ပဲထပ်အကြီးနဲ့စပြီးတော့ဒါပထမဆုံးတာထွက်လာတာဒီတစ်ခုပဲရှိသေးတယ်တမန်ကျမ်းစာရဲ့အဲလူက23မဿဲ24ဖတ်တဲ့အခါအော်တကယ်နောက်ထပ်လာအောင်မဲ့အော်ဘွယ်မြင်းကလေးရောခုနပြောတဲ့တဘာဝကတ်ယောဂါဘာညာထလောင်းမှာဒါအခုမှ intro နေနဲ့စပြီးဝင်လာတာပဲရှိသေးတယ်။ဟောကြည့်နော်အဲ့တော့အဲ့ဒီထဲကနေကဲတင်ချင်းရဖို့အတွက်အဲ့ဒီထဲကနေလွတ်မြောက်ချင်းရဖို့အတွက်ဘုရားသခင်ကမိသားစုတွေကိုရယူနေတယ်ပေါ့နော်။ဆိုထွတ်မြောက်ကျမ်းခန်းကြီးစနစ်3/4မှာဣတိလန်လိမျိုးအိမ်ထောင်မိသားစုနဲ့ပတ်သက်လို့လေအိမ်ထောင်မိသားစုကိုကဲတင်ချင်းရဖို့ဘုရားအလိုရှိတယ်ဆိုတဲ့အကြောင်းတွေ့ရတယ်။ထွတ်မြောက်ကျမ်းစနစ်3/4မှာတင်တို့ဒီဣတိလအမျိုးပြိတ္တအပေါင်းတို့ကိုမှာထားရသောစကားဟုမူကားဣလ10ရက်နေ့၌တင်တို့ရှိသည်မြတ်သည်မိမိအိမ်ထောင်အတီးအတိုင်းတအိမ်ထောင်လင်တိုးတငယ်တကောင်စီယူရမည်အိမ်ထောင်ငယ်၍တိုးတငယ်တကောင်နှင့်အတန်လင်းဤဆက်သောအိမ်ကြီးချင်းနှင့်ဆက်ဖက်၍လူမီများရှိသည်ကိုရေတွက်ပြည့်လင်တကောင်ကိုစားလောက်သောသူများကိုထောက်၍တိုးတငယ်တကောင်ကိုယူရမည်အိမ်ထောင်အတီးတီမိမိရဲ့အိမ်ထောင်မိသားစုအားလုံးတိုးတငယ်လေးတကောင်ကိုယူပြီးအဲ့ဒါပတ်သက်ခါလေးကဲတင်ချင်းစီရင်ချင်းလာတော့မှတိုးအသွေးမတုတ်ထားရင်မစားရင်ဆိုရင်မိသားစုတွေအကုန်ခေါ်အိမ်ထဲမှာအကုန်ခေါ်ဒီနေ့ညမှာစီရင်ချင်းလာတော့မှကျင်စင်ထားတိုးတငယ်ကိုတက်အသွေးကိုတကားတုတ်တိုင်းမတော်တုတ်ထားဖခင်ပြောထားတယ်ကြော့ဒီမှာမိခင်အကုန်စားဝအောင်စားဟိုအငယ်ကောင်မကြံနဲ့လူတိုင်းသားမိသားစုအားလုံးသားယေရှုခရစ်တော်ရဲ့အသွေးတော်ကကျွန်တော်အပြစ်ကိုဆေးကြောတယ်ယေရှုခရစ်တော်အသေးခံခြင်းအဖြစ်အပြစ်ငရဲတဲ့လို့ကြမဲ့အရာကနေရွေးနှုတ်တယ်ဆိုတာကိုအဲ့ဒီတိုးတငယ်ကိုပုံဆောင်တဲ့ယေရှုခရစ်တော်ကိုအခုကတည်းကစားတာမဟုတ်ရင်ကို့သားသမီးသားရေသမီးရေချစ်တယ်နော်မမီးကိုချစ်လားဒေဒီကိုချစ်လားဖဖွားကိုချစ်လားဖဖိုးကိုချစ်လားပြီးရင် तू ကငရဲသွားမှာတကယ်လို့ခရစ်တော်မရထားရင်အဲ့တော့ဒီခရိယအိမ်တော်ရက်တသက်ပတ်တဲ့မှာဟောအဖိုးတို့အဖွားတို့အဖေတို့အမေတို့ညီကိုမောင်နှမတို့ငါတို့မိသားစုတွေကြိလိုက်စမ်းအကြီးဆုံးအငယ်ဆုံးအထိဘယ်သူတွေလဲသူတို့နဲ့ပတ်သက်တဲ့ချွေးမတွေတမက်တွေပါလာလားမြေးတွေပါလာလားသူတို့အတွက်ပူပန်စိတ်ရှိရလားလား
ยซูคริสต์တော်ကိုယုံရမှာယေရှုခရစ်တော်ကိုစားရမှာသူ့အသွေးတော်ကိုတောက်ရမှာဆိုတာကိုလေဒီခရစ်ယာန်အိမ်တော်ရဲ့တသက်မှတ်မှာဖျားခင်ဒါကိုပြန်ပြီးတော့သတိပေးစေချင်တာဖြစ်တယ်ချက်တော်ညီကောင်မတော်တို့ကျွန်တော်တကယ်ချစ်ရလားကောင်းကောင်းစဉ်းစားတနေ့တိုင်းမနဲ့မိုးလင်းညမိုးချုပ်ဟောဖြစ်ဖြစ်ပေါ့လုံးဟုတ်လာမှာပေါ့ပေချင်းတရားခောက်ဆိုလစ်သွားတာအဲ့မှာကွေတော့လက်မဆန့်ခင်ဆန့်တော့လက်မကွေးခင်ဂျုံဆိုတည်သွားနိုင်တယ်လေအဲ့တော့ကျွန်တော်တို့ကိုဖျားခင်ကဒါကိုပြောဖို့ဒါကိုအိမ်ထောင်မိသားစုကိုပြန်ယူဖို့ဘုရားသခင်ကမှပြန်တက်မဖို့အလိုရှိတယ်ဆိုတော့ကိုကျွန်တော်ဒီနားမှာတိုက်တွန်းလို့တယ်နောက်တစ်ခုဒီမှာတကြည်ယောရှုမတ်ဆာမှာလေပြည်သားရာခတ်ရဲ့အိမ်ထောင်မိသားစုယောရှုခန်းကြီးနှစ်အငယ်၁၂ဆာ၃မှာသူဖြစ်၍တင်တို့၌ကျွန်မသည်ကျေးဇူးပြုသောကြောင့်တင်တို့သည်ကျွန်မအပေါ့ဖော်တို့၌ကျေးဇူးပြု၍ကျမမိဘညီအမမောင်အဆရှိသောသူတို့နှင့်ဆိုင်တမျှသောသူတို့ကိုမတတ်ပဲအသက်ချမ်းသာမီပေးမိဟုသာဝရဘုရားကိုတိုင်တည်၍ကြိမ်ဆိုကြပါမှန်သောလက္ခဏာတသက်ကိုလည်းပေးခဲ့ကြပါဟုဆိုရင်း24 25မှာခန်းကြီး6 24 25မှာ25မှာဆိုယောရှုသည်လည်းပြည်သားများအားခန့်နှင့်သူပေါ့ဖို့သူ၌ရှိသမျှတို့ကိုအသက်ချမ်းသာပေး၍သူသည်ဣသေလအမျိုးသားတို့တွင်ယနေ့တိုင်အောင်နေရလေအကြောင်းမူကားယေရီခေါမြို့ကိုစူးစမ်းစေခြင်းကယေယောရှုစေလွတ်တော်တမန်တို့တမန်တို့ကိုသူဒီဝတ်ထားသောကြောင့်လေဟာမင်းတို့ဖက်မှန်လေဖျားခင်အတူရှိတယ်ဆိုတာငါသိတယ်ပြည်သားရာခတ်ဘွဲ့ရလဲပြည်သားတဲ့အမှန်တမ်းပြောရင်ဒီနာမနော်တကယ်ပဲဟိုအပယ်ခံဘလောက်ပင်အပြစ်များတဲ့သူဘလောက်ပင်လူတွေယုံမုန်းပြီးပြစ်ပယ်ထားစီကမကဲတင်ချင်းကလေလူတိုင်းအတွက်ဖြစ်တယ်ဆိုတာကိုလေအပြစ်သားတိုင်းအတွက်ဖြစ်တယ်ဆိုတော့ဒီမှာအဆုံးစွန်နေုံတော့လူတကာဟိုဖျားရှိမပြောနဲ့လူတွေရှေ့မှာတောင်မှအပယ်ခံရသူဖြစ်နေစေကမူ။ तू ကလေ तू တယောက်တည်းအတွက် तू မယုံဘူး။တကယ်လို့နော်တဲ့မင်းတို့ဝင်လာရင်တဲ့ဖျားသခင်ကမင်းတို့ဘက်မှာရှိတယ်ဆိုတာငါကြားပြီးပြီတဲ့ဘယ်သူမှလည်း तू တရားလာမဟုတ်သေးဘူးနော်။ तू ကသတင်းကိုကြားနေတာအေးပေါ့ तू လုတ်တဲ့အလုံနဲ့ရတယ်လူမျိုးစုံသတင်းမျိုးစုံကဝင်တာကို तू ကသိနေပြီတိလား။အဲ့တော့ तू ကဘာပြောလဲဆိုတော့ဒါဆိုရင်တဲ့မင်းတို့ဝင်လာတဲ့ခံမှာတဲ့ကျမရဲ့ပေါက်ဖို့ဆိုတွေ့ညီကိုမောင်နှမတွေပေါ့ကျမမိဘညီကိုမောင်နှမကျမရဲ့မောင်အဆရှိသောသူတို့နဲ့ဆိုင်တမျှတော့သူတို့ကိုမတတ်ပဲအသက်ချမ်းသာပေးပါမည်အာ तू ကလေကဲတင်ချင်းတွေ့က तू တယောက်တည်းကိုလွတ်မယုံဘူးတယောက်တည်းကိုလွတ်မယုံသူ့ကိုလူစိုးလို့မိသားစုကတတ်မှတ်ကောင်းတတ်မှတ်မယ်အထင်သေးကောင်းသေးမယ်ဒါပေမဲ့ तू ကမေတ္တာပြန်ထားတာချက်တော်ညီကိုမောင်နှမကျွန်တော်တို့ရဲ့အသက်တာမှာလေဘလောက်ပင်အပယ်ခံခဲ့ရစေကမူဘလောက်ပင်အနေခံခဲ့ရစေကမူယနေ့ကျွန်တော်တို့ကယေရှုတော်ကြောင့်ဖခင်မြတ်တာကိုခံစားရအဲ့ဒီမြတ်တာကိုခံစားရပြီးတော့အေးနေပါစေငါ့ကိုပြောခဲ့တဲ့သူတွေအခုကျတော့သူတို့ဝတ်လဲတယ်လေသူတို့တွေကတော့အခုတော့ကောင်းကောင်းသူတို့စိုက်တဲ့အတိုင်းသူတို့ရိတ်နေတာငါ့ဘဝမှာအရင်တော့ငါ့ကိုဒီလိုလှုပ်ခဲ့တာအခုတော့ငါ့ရဲ့အခြေအနေကဖခင်ရဲ့ယေရှုတော်နဲ့ငါကြွယ်ဝပြီးငါအခုတင်းအောင်တင်းတယ်ခံနေတို့တွေနောက်ထပ်ဆက်သွားကြဆိုအဲ့လိုမျိုးအရာခက်ခက်မသိမထားဘူး तू ရဲ့အလုံနဲ့ဆိုရင် तू မိသားစုတွေဆွေမျိုးတွေ तू ဘယ်လောက်ထိနှာခေါင်းရှုပ်မလဲ तू ဘယ်လောက်ထိအပြစ်ပြောမလဲဒါပေမဲ့ तू ကြတော့နော်ကိုလွတ်မယုံ तू ဘယ်လိုပြောလဲအေးကျမနဲ့ကျမရဲ့ပေါက်ဖို့ကျမရဲ့မိဘညီကောင်မတို့မှဆွေမျိုးတွေနဲ့တောင်မကောက်တော့သူတို့နဲ့တက်ဆိုင်တဲ့တော်ဆက်နေတဲ့သူတွေကိုမတတ်ပါနဲ့ကဲတင်ချင်းအတွက်ဖခင်သခင်ကမိသားစုလိုက်အဲ့လိုမျိုးရာခက်လိုမျိုးကျွန်တော်တို့ကလေကျွန်တော်တို့ຢາຄັດລောက်ຫໍມໄໝແມ່ບີ້ແມ່ແຕ່ຄາແລ້ວຢາພະຍາດຄິນຊິມາຢາຄັດແຍອດັ້ນດູບາແບ່ໂຕດໍເຈນໍລູຢາຄັດຫນະລົງຫນ້າຕະແກຊິແຫຼະສໍປິດິສາຢາຄັດກໍລີຕະແກແບ່ຕຸມີຕາຊູອາລົງໂກແກຕິນຈິນຍາຊີຈິນນະສໍຕື່ຍາດາດໍຫມອງແດຍອອກສາຕະເມຕິດແດອັນແນ່ປ ્યો ມેລູກາ19 5 6ບຣຸຕື່ແລ້ວສໍຍິນອະຄົນກັນຊັກແຄອຈອງຕື່ຍາຊັກຄຽ6ມານໍຊັກແຄမြန်မြန်ဆင်းတော့တင်းဤအိမ်နဲ့ယနေ့ငါတဲနေမိဟုမိန့်တော်မူ၏ဇက်ခဲဒီအလင်းမြန်ဆင်းရဝမ်းမြောက်သောစိတ်နှင့်ကိုရော့ကိုမိမိအိမ်၌ဧကန်လေ၏ကိုမယေရှုကလည်းဤသူသည်အာပြာဤသားဖြစ်သည်နှင့်အလျောက်ယနေ့ပင်ကဲတင်တော်မူခြင်းကျေးဇူးသည်ဤအိမ်အပေါ်မှာတဲရောက်လေ၏ဇက်ခဲလူတကာမုံပတ်ဆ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 ံဘဘလို့ညံ့မလဲဆိုတာပဲသူကလေစဉ်းစားပြီးတော့တော်တော်တော့သူ့ရဲ့အိမ်ထောင်ကိုကျွန်တော်ဆရာတပါတသိခဏကြားဘူးတဲ့ဟိုဇက်ခဲကသူ့အိမ်ကိုဖိတ်တာမဟုတ်ဘူးတဲ့တမောတဖမ်းမေမောတက်ပြီးနေတာဘုရားသခင်ကသူ့ကိုတွေ့သွားရတဲ့
ยชูคริสต์တော်တွေ့တဲ့ခါကျတော့စက်ခဲတဲ့ဆင်းခဲတဲ့ယနေ့ပင်တင့်အိမ်မှာငါတဲမယ်လို့ပြောတဲ့ခါကျတော့ခရစ်တော်ကအားတဲ့စက်ခဲအိမ်ကိုတဲဖို့သူ့ဟာသူပဲဖိတ်စာပြန်ပေးပြီးသူ့ကိုယ်တိုင်ကြွစီသွားတယ်စက်ခဲဖိတ်တာမဟုတ်ဘူးတဲ့ယေရှုကသူ့ကိုယ်သူဖိတ်စာပေးပြီးတော့စက်ခဲအိမ်သွားလိုက်တာတဲ့အော်စက်ခဲတအောင်ဝန်တာတာတဲ့ဂျေစုတော်ဘောအဲ့ဒါစက်ခဲရဲ့ဖက်အပိုင်းကြောင့်မဟုတ်ပဲနဲ့ယေရှုခရစ်တော်ကလေစိတ်နှလုံးသားကိုတီးတဲ့ဖေဟာသူ့ကိုရှာတဲ့စက်ခဲလူတွေအပြစ်မြင်နေပေမဲ့စက်ခဲကိုရစက်ခဲတဲ့ဆင်းခဲတဲ့နေ့အိမ်မှာငါနေတဲမယ်ဆိုတော့မကအောင်နော်စက်ခဲကဘာပြောဆိုတိတ်ပျော်လုံးလို့တခင်ယေရှုသူ့အိမ်မှာလာတာတိတ်ပျော်လုံးကိုတော်တဲ့အညာတဆတ်ယူနော်နဆပြန်ပေးမယ်အခုကိုပေးမယ်အဲ့ဒီခါမှာလေ तू ကလေသူ့ရဲ့အတ္တတာပြောင်းလဲခြင်းတတ်တွေကိုပြတဲ့ခါမှာယနေ့တွင်ပင်တဲ့ကဲတင်တော်မူခြင်းကျေးဇူးသည်ဤအိမ်အပေါ်မှာဆိုမိသားစုဒီ family ပေါ်မှာလို့ပြောလိုက်တာကြည့်နော်တယောက်တော့သူစားလိုက်တာ ਨੇ အဲ့ဒါပြုလဲဆိုရင်ဦးစီးဦးဆောင်ဖြစ်တဲ့ဇက်ခဲအိမ်ထောင်မိသားစုမှာဦးစီးဦးဆောင်ဖြစ်တဲ့ဖခင်အားဖြင့်ခုနတအိမ်လုံးကောင်းကြီးဖြစ်စေနိုင်တယ်တအိမ်လုံးအမင်္ဂလာလည်းဖြစ်စေနိုင်တယ်ကျွန်တော်အဲ့နမှာဖခင်များနေရာနေကျွန်တော်ကဦးစီးဦးဆောင်ပြီးတဲ့သူကဘယ်လောက်ထိအရေးကြီးတယ်လဲဆိုတာကိုတွေ့ရတယ်ဦးစီးဦးဆောင်တဲ့သူကဖခင်ကိုရတဲ့အခါတအိမ်လုံးပါကောင်းကြီးရသွားတယ်ကျန်အဲ့လိုပြောလို့တအိမ်လုံးကမယုံမဲနဲ့ရတာမျိုးပြောနေတာမဟုတ်ဘူးသူကလေဒါအဆက်အသွယ်ရှိတယ်ဆိုတော့နောက်တစ်ခုကတမန်တော်ဝတ္ထုခန်းကြီး7မှာဘုရုတွေ့ရလဲဆိုကောနီလိအိမ်ထောင်မိသားစုအကြောင်းတွေ့ရတယ်ကောင်းကင်တမန်ဒီတဲ့73မှာနော်71 73မှာကောင်းကင်တမန်ဒီသူ၏အိမ်၌ထင်ရှားစွာရက်လျက်တင်းဒီရုပ်ပင်မြို့တို့လူတို့ကိုဆေလွေ၍ပေတရုအမိတေကိုရှိသောရှိမုန်ကိုခေါ်ပင်တော့74ရောက်တော့ထိုပေတရုသည်တင်မဆိုင်၍တင်မဆာ၍တင်ဤအိမ်၌ရှိသည်မြတ်သောသူတို့ကိုကဲ့တင်တော်မူခြင်းတရားကိုတင်အားဟောပြောလိမ့်မည်ဟုမွဲ့ဆိုခဲ့သောအကြောင်းအရာကိုထိုသူသည်ငါတို့အားပြန်ကြားလေ၏တမန်တော်10:24မှာထို့နောက်တနေ့၌ကဲ့တိမျိုးတို့ဝင်ကြ၏ကောနေလိသည်မိမိအဆွေမျိုးမိခင်မွန်းများတို့ကိုစုဝေးစေပြီးလင်ထိုသူတို့ကိုမျော်လင့်လက်နေကြ၏ကောနေလိရုပ်ပေမြို့မှာဘုရားသခင်ကကောင်းကင်တမန်ဆေလွတ်ပြီးတော့ပေတရုကိုစကားပြောတယ်ပေတရုမင်းတော်ကောနီလီအိမ်သွားကောနီလီအိမ်မှာဘာဖြစ်တယ်လဲလို့ပြောရင်ကဲတင်ချင်းတရားကိုဟောပြီးတော့အဲ့ဒါကိုနားထောင်ဖို့တယ်ကောနီလီကလည်းမလုပ်တယ်လဲဆိုရင်မိမိရဲ့အဆွေအမျိုးမိတ်ဆွေခင်ဗျာအာလုံးကိုစုဝေးစီပြီးတော့နားထောင်ဖို့မျော်လင့်ကြတယ်။ဩဒီဝင်လင်းရည်ရောက်ရင်ကျွန်တော်ဒီလောက်ရက်ကိုမျော်လင့်တယ်။ကျွန်တော်တို့အိမ်မှာအကြောင်းပြချက်တစ်ခုခုရှိပြီဆိုရင်မွေးနေ့ပဲပြောပြောခြေစည်းတော့ချင်းမွန်ပြောပြောမိတ်ဆွေတွေညီကိုမောင်နှမတွေရတဲ့အခွင့်အရေးကိုဘယ်သူ့ကိုမြင်စေဖို့တွေ့လဲဆိုရင်ဆရာဒီခေါ်ခုနပြောသလိုဖျက်ခင်ကဲတင်ချင်းတင်းစကားဖျက်ခင်ကောင်းမြတ်ခြင်းတွေကိုဟိုကြားနာစီခိုင်းတာ။အေးအဲ့ဒါစားတဲ့ခါမှာပဲလာနော်။စောစောဖျက်ရှိခိုးရတော့မလာရင်လည်းရတယ်ဆိုတာမျိုးမဟုတ်ရဘူးအကင်မန်ကျွန်တော်ကဘာဖြစ်ရမလဲဆိုတော့တခါလေကြာရင်ဟိုအစားအသောက်ပဲမိတ်ဆက်ပြီးတော့လေဖះနဲ့မိတ်မဆက်ချင်းကျေးဇူးတော့ချီးမွမ်းခြင်းဆိုတာတကယ်တော့လေအဲ့ဒါအကြောင်းပြပြီးမှမိတ်ဆွေကြီးကိုမနမမိပသားသမီးအကုန်လုံးဘာလို့ရမလဲဆိုရင်ဖះရဲ့ကဲတင်ခြင်းတင်းစကားကိုကြားနာတတ်ဖို့ကျွန်တော်တို့ကအခွင့်အရေးယူတတ်မှာဖြစ်တယ်။အေး9နိုင်နေ10နိုင်ထိရဖះရှိခိုး10နိုင်နေ17နိုင်ထိရတော့အကျွေးမွေးပေါ့ဟဲ့အေးစောစောမလာရင်လဲစားတဲ့ချိန်တော့မီအောင်လာကြ။အာအဲ့ဒါမားတယ်ကောနီလီကအတိုင်းမဟုတ်ဘူး तू လည်းမကဘူးတဲ့ तू ကလေဟိုမိတ်ဆွေဆွေမျိုးညီကုံတော်မအကုံလုံးကျွန်တော်ကလေအိမ်မှာလေကျွန်တော်မိသားစု၄ယောက်ကျွန်တော်သားတွေကိုကျွန်တော်အလိုလိုက်တယ်ဟိုသူတို့ကလေဟိုကျေးဇူးတော်ပဲသားအဲ့လိုဆိုးဆိုးတွန်းတွန်းနဲ့မပါဘူးပေါ့နော်ကျွန်တော်အလိုလိုက်တယ်ဒါပေမဲ့ကျွန်တော်အလိုမလိုက်ပဲ fake soul ဆိုတာနဲ့သူတို့ကိုတတိကြည့်တယ်ပေးတတ်တဲ့အရာဘာလို့လဲဆိုရင်ဖះရှိခိုးတဲ့အခါမှာဖះတရားအကြောင်းပြောတဲ့အခါမှာမထီမဲ့မြင်ပြူတာတို့မလေးမစားလောက်တာတို့ဆိုကျွန်တော်လုံးဝခွင့်မလွတ်ဘူးတို့ကျွန်တော်ပြောတယ်ငါခွင့်မလွတ်ငါရိုက်မှာအဲ့ဒါပထမအစတော့တို့သိမသိဘူးဒီလားဟိုနည်းနည်းတွေးတိုးဆန်းတဲ့သဘောရှိရတယ်တစ်ခါတစ်ခါတော့ကျွန်တော်ကရိုက်ပြလိုက်တဲ့အခါကျတော့ဖះရှိခိုးဆိုရင်အခုလေရှိသည်မြတ်အကုန်လုံးဖုန်းကင်နဲ့ဖုန်းကောက်ချတချို့ကတော့ဖះရှိခိုးအဖေမေးဖះတရားပြောသူကဖုန်းပွန့်နေအကလေးတော်ဟိုအဲ့မှာ TV တော့ကြည့်နေလက်ကြမင်းတို့ကတိတ်ဆူတယ်အနောက်ရှက်ဖြစ်တယ်မဟုတ်ဘူးဒီကလေးတွေနှမလာထိုင်းဖះရှိခိုးရင်ငင်းငင်းထိုင်းဖះကိုကြောက်ရွံ့
พระองค์อยู่ติดแต่ตะตนเต็มเนี่ยมาถ้าถ้ามีบ้าตองจนจันทร์เนี่ยอกูลงขึ้นหลุดจันทร์เนี่ยอกูอโลไล่ได้บาเป็ดเป็ดหลุดไล่ได้จนว่าเป็ดเป็ดซีดาไปเปล่าเลยทําไมพระเตียจนเราตรุบอกเลยพระทခင်จุ้ยเนาะอภัยพระทခင်ดีมีตาสุอภัยบัวมาพระทခင်ก็ล่วยลูกพระทခင်น่ะไม่ရှိแค่อภัยรู้บัวดีใจผิดหลานเสียไม่ရှိอยู่ตาไอ้นี่พระทခင်มาตารู้สอไกลอภัยอ่ะตารู้แท้พระองค์กูจောက်တယ်พระองค์กูฉิดတယ်พระเนี่ยตารู้บรุซ่นมั้ยล่ะสมตารู้ซ่นไปไล่มาအလောက်ကြီးကိုကျွန်တော်ပြောတာအဲ့တော့အဖေကျန်တဲ့အရာအကုန်ခွင့်လွတ်တယ်ဒီဖခင်တရားနဲ့ပတ်သက်ရင်တော့အဖေလုံးဝခွင့်မလွတ်ဘူးနော်လို့ပြောရင်ကျွန်တော်သားတရားကောင်းကောင်းသိတယ်အဲ့ဒါအဖေတစ်ခါပညာချက်တွေဘာမှမရှိဘူးတခြားကျင်းတာဘာမှမရှိဘူးဖခင်တရားနဲ့ပတ်သက်တော့ရေးလဲကျင်းတယ်ဆိုတာကိုသူတို့သိသွားတဲ့အခါကျွန်တော်လည်းငငယ်တော့ကလေကျွန်တော်အဖေမေကတော့အမှုတော်ဆောင်တော့မဟုတ်ဘူးဒီလားစံစာလဲကျွန်တော်တို့လည်းမတက်ပါဘူးဒါပေမဲ့ဖခင်ရှိုးကြောင်းသွားရင်လေရှေ့ဆုံးမှထိုင်ရတယ်ခုံတန်းအဲ့ဒါရှေ့မှထိုင်ပြီးအနောက်ကိုလေခဏခဏလဲကြည့်ရင်လေဖျားရှိခိုးတော့ဘာလို့အနောက်လဲကြည့်လဲဆိုရင်အိမ်တန်ဒုံနဲ့အရိုက်ခံရတာဟိုဟိုတခြားကိစ္စမဟုတ်ဘူးနော်ဟိုဆော့တာလည်းမဟုတ်ဘူးရှေ့မှာထိုင်ပြီးအနောက်ကိုလဲကြည့်လို့ဆိုပြီးတော့အရိုက်တာအာကျွန်တော်ကလေအဲတုန်းကလေပြန်စဉ်းစားကြည့်ရင်ကျန်းစာနဲ့လည်းမဆိုင်ဘူးကွာဘာစဉ်းစားဒါမဲ့လေဖျားကိုကြောက်ရွံ့ယူတည်တတ်ဖို့အဖေမေကျွန်တော်တို့ကိုဘလောက်ထိတန်ပေးတယ်လဲဆိုတာကိုကျွန်တော်ကပြန်စဉ်းစားမိတာတချံရေပက်တယ်နော်အပက်မှာပေါ့တချံရေပက်တယ်ဖះအကြောင်းသွားတဲ့နေ့တကယ်လို့လမ်းဖြန့်ရင်ပက်မှာဆိုလို့အဲ့ဒါရေပက်မခံစီချင်လို့ဆိုတောင်ကုန်းတွေတောတွေကိုဖျက်ပြီးဖះအကြောင်းနှောက်ပေါက်ကဝင်နေအောင်လေဖျက်လမ်းမသွားဘူးပက်ပြီးကျွန်တော်တို့ခေါ်သွားတယ်အဲ့ဒီရေလုံးဝမထိထိုင်နဲ့အဲ့လောက်ထိတော့အစွန်းရောက်အောင်တင်သလားဆိုပြီးတော့လေကျွန်တော်အဲ့လိုခံစားခဲ့ရတာဒါမဲ့ပြန်စဉ်းစားကြည့်ခါမှလေစမ်းစာနဲ့ညီတာမညီတာအပါစာဖះကိုဘယ်လောက်ထိကြောက်ရွံ့ယူသေးတက်တာတက်အောင်အဖေအမေကကျွန်တော်တို့ကိုသင်ပေးခဲ့လို့ဆိုတော့ကျွန်တော်မမေ့နေဘူးအဲ့ဒါကြီးကိုဟိုဆိုလို့ချင်တာဖះတခင်နဲ့ပတ်သက်ဆိုတော့ကျွန်တော်ဆိုချင်တာပါအဲ့တော့ဒီမှာလဲကောနီလီတို့အတင်အောင်တွေ့ရတယ်နောက်ဆုံးတစ်ခုလေးပြောချင်တယ်အဲ့ဒါလူတိအကြောင်းတမန်တော်16မှာရှိတယ်တမန်တော်16 14 15မှာ14မှာထိုအခါနီမောင်းသောအထယ်လေးကိုရောင်းသောတွာတိယမြို့သူလူတိအမိရှိသောမိမတယောက်သည်ဖះတခင်ကိုကိုးကွယ်သောသူဖြစ်၍တရားနာစဉ်တွင်ပေါလုဟောပြောသောအရာတို့ကိုမိဝဲစည်းကပ်စေခြင်းကသူ၏စိတ်နှလုံးကိုတခင်ဖျားဖွင့်တော်မူ၏15မှာထိုမိမ့်မသည်အိန္ဒူအိန္ဒာတို့နှင့်တကွပဋိစံကိုခံပြီးမှကျမသည်တခင်ဖျား၌အမှန်ယုံကြည်သည်ကိုတင်တို့သည်ထင်မှတ်လင်ကျမအိန္ဒုဝင်၍နေကြပါဟုတောင်းပန်တဲ့ငါတို့ကိုအနိုင်တွေးဆောင်လေ၏ဟာတော့သူတယောက်တည်းပဲဖျားတခင်နဲ့မန်ကန်ဖို့ကဲတင်ချင်းရဖို့ဖျားစကားနာထောင်ဖို့သူမလုပ်လူဒိဆိုတဲ့ဒီနည်းအဖြစ်အထယ်ရောက်တဲ့သူကအိန္ဒူအိန္ဒွားနေနဲ့တကွနှုတ်ကပတော်နာထောင်ပြီးတော့တခါတဲ့အိန္ဒူအိန္ဒားနဲ့တကွပဋိစံခံနေတဲ့အိုးဟာလေလုယာကျွန်တော်ဆိုလို့ချင်တာကခရစ်ယာန်အိန္ဒောင်ရဲ့တသက်ပတ်မှာအိန်ထောင်ဒီဖျားတခင်တိဆောက်တယ်အိမ်ထောင်ဒီဖျားခင်ပိုင်တော့အရာဖြစ်တော့ကြောင့်အိမ်ထောင်ဒီဖျားခင်ရဲ့ရည်ရွယ်ချက်ဖျားခင်ရဲ့အကြံစီဖျားခင်ရဲ့တဘောတော်တဲ့အတိုင်းမှာအသက်ရှင်နိုင်ဖို့အတွက်တက်ဖို့အတွက်အိမ်ထောင်တိုင်းဒီရခရအိမ်ထောင်ရတဲ့ဘက်မှာကဲတင်ချင်းငါတယောက်တည်းရတာမဟုတ်ဘူးအားလုံးရဖို့ပြီးပြီလားဒီလောက်ပဲမဟုတ်ဘူးအားလုံးသောအိမ်ထောင်မိသားစုအားလုံးဟာဖခင်ရဲ့အကြံစီဖခင်ရဲ့ရည်ရွယ်ချက်ဖခင်ရဲ့ဘုန်းတော်ထင်ရှားတဲ့အသက်တာမှာရှင်တက်ဖို့ဖခင်အကြံစီရပါလေဖခင်ကိုထင်ရှားဖို့ဖခင်ကိုကိုးစားပြုဖို့ဒါကျွန်တော်အမြန်ပြောလိုက်တာဖခင်ရည်ရွယ်ချက်အိမ်ထောင်ကဲတင်ချင်းရပြီလားရပြီဒါပဲလားမဟုတ်ဘူးဖခင်ကိုလည်းမထင်ရှားဖခင်ကိုလည်းကိုးစားမပြုအဲ့လိုမဟုတ်ရအောင်ဖခင်ရည်ရွယ်ချက်ကပါလေကျွန်တော်အိမ်ထောင်မှာဖះကိုကိုစားပြုနေဖို့ဖះကိုထင်ရှားပြနေဖို့ဖះဘုံတော့ထင်ရှားပြုမကွာမကဘူးဤအိမ်ထောင်အားဖြင့်လူအပေါင်းကိုဖះစီကိုရလာရောက်လာစေဖို့ယူလာစေဖို့အတွက်ဖះလိုရှိတာအဲ့ဒါဖះဒါကြောင့်လူအပေါင်းတို့ဒီကဲတင်ခြင်းတို့ရောက်၍တမန်တရားကိုသိစေခြင်းကဖះခင်အလိုတော်ရှိ၏အဲ့အလိုတော်ကကဲတင်ခြင်းရောက်ုံလေးပဲမဟုတ်ဘူးတမန်တရားသိတယ်ဆိုတာတမန်တရားဆိုတာဖះခင်ကိုပြောတာတမန်တရားဆိုတာဖျားသခင်ရဲ့အကြံစီအရက်အရာကိုထင်ရှားပြတာကိုးစားပြုတာသူကဒါကြောင့်ချစ်တော်မိသားစုများတို့ရေဒီနေ့ညမှာဖျားသခင်ဒီအိမ်ကိုမဆောက်ရင်ဆောက်တော်သူတို့ဒီအချင်းကြီးလှုပ်ဆောင်ကြ၏ဖျားမပါရင်ဤအိမ်ထောင်ဒီလမ်းတစ်ဝက်တစ်ပြက်မှာပဲရှိနေသေးတယ်
มิมิเยอาเนเฉ่เมียมิมิเยอัตตตาไอ้ทอมมีตาสุโกญาณาลีติโกยောက်ตั้งเนี่ยတွေ့ပြောဒီနေ့ညမှာပြန်လဲဆက်ကတ်ကြရအောင်ဒီနေ့ညမှာပြန်လဲတိုးဝင်ကြရအောင်ပြန်လဲတက်မှတ်ဖို့အတွက်ဘုရားသခင်ကျွန်မကိုခေါ်ပါကျွန်တော်ကိုခေါ်ပါကျွန်တော်မိသားစုအလုံးကိုပြန်လဲယူတော်မူပါပြန်လဲပြီးတော့ကိုတော်ပဲရအောင်ခေါ်တော်မူပါကျွန်တော်ကျွန်မကိုဉာဏ်ပညာပေးပါကျွန်တော်ကျွန်မကိုအလင်းပေးပါလို့ဆက်ကတ်အနန္ရဲ့ဒီနေ့ခရိယန်အင်ထောင်ရတသပတ်နှုတ်ကပတ်တော်အားဖြင့်ခွန်အားယူတဲ့ရောက်စီတိုင်းမှာမိသားစုတိုင်းမှာကောင်းချီးဖြစ်ပါစေတော့အာမင်